အားလုံးမင်္ဂလာပါရှင်ညီမတို့ရဲ့ဆိုလိုအန်တာတိန်မန့်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဂေါ်ဝါပရိသတ်တို့ရဲ့အချစ်တော်ခရစ်တိုရဲ့အကြောင်းလေးဒုတိယပိုင်းလေးပဲဖြစ်ပါတယ်ဒီကနေ့အကြောင်းလေးမစားခင်မှာညီမတို့ရဲ့ ပထမပိုင်းမှာတော့ခရစ်တိုကဖေဗရီယာစစ်တပ်ကြီးကိုရှုံနိခဲ့ပြီးတော့တေကန်ဒီအချိန်မှာအေရစ်ထံမှာတစ္ဆာခံလိုက်တာမလို့ပေဗရီယာစစ်တပ်ကိုအေရီကတက်ပြလိုက်ပါတယ်ဒီလိုနဲ့ခရစ်တိုလည်းအေရီရဲ့တစ္ဆာခံအစေကတယောက်ဖြစ်လာခဲ့ပြီးတော့အေရီအတွက်စစ်ပွဲတွေနေရာအနှံမှာတိုက်ခတ်ဆွေးနွေးခဲ့ပြီးတော့ဒေါသနဲ့ရက်စက်မှုတွေကြီးလာခဲ့ပါတယ်ဒါပေမဲ့သူ့ရဲ့မိမနဲ့ကလေးပေါ
ါတယ်။တရမှာတော့ခရစ်စတိုကရာထရာကိုဝင်စီးတဲ့အချိန်မှာအော်ရီကယ်ဆိုတဲ့အကြမ်းမြင့်ဆရာမကရှေးရဖျားဆောင်တွေကိုမဝင်ဖို့နဲ့ဝင်လိုက်ရင်ဆိုးရတဲ့အကျိုးဆက်တွေဖြစ်လိမ့်မယ်လို့တတိပေးခဲ့ပါတယ်။ခရစ်စတိုရဲ့ရက်ဆက်မှုအေရစ်ဘောမှာတိစာရှိမှုတွေကြောင့်ဖေယာကိုမှခင်ယူမဆိုင်ပဲနဲ့ကျောင်းထဲကိုဝင်သွားပြီးတော့အဲ့ကျောင်းထဲကလူတွေအကုန်လုံးကိုတတ်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ခရစ်စတိုမသိလိုက်တာကအေရစ်ကခရစ်စတိုရဲ့မိန်းမနဲ့သမီးကိုအဲ့ဒီကျောင်းထဲကိုပို့ထားတာပဲဖြစ်ပါတယ်။ခရစ်စတိုကသူ့ရဲ့လူရဲ့ကြောင့်သူ့ရဲ့မိန်းမနဲ့ကလေးကိုပိုက်ပြီးတော့ယူကျုံမရဖြစ်နေခြင်းမှာအေရစ်ပေါ်လာပြီးတော့အကြီးကျယ်ဆုံးသူရဲ့ကောင်ဖြစ်ဖို့အတွက်ပေးဆက်ရတာတွေဖြစ်ကြောင်းပြောပါတယ်။ခရစ်စတိုထွက်လာတဲ့အချိန်မှာတော့အော်ရီကယ်အကြောင်းမြင့်ဆရာမကြီးကခရစ်စတိုလိုရဲ့ကြောင်သူ့ကိုကျိန်းဆိုခဲ့ပါတယ်။ခရစ်စတိုဟာသူ့ရဲ့မိန်းမနဲ့သမီးရဲ့ပြားကိုယူလာပြီးတော့သူ့ရဲ့ခန္ဓာကိုအနှက်ကိုဖုံးလွှဲလိုက်ပါတယ်။အဲ့ဒီမှာပဲအလုံးတိကျတဲ့အသားရောင်ဖြူစွစွနဲ့စပါဒန်မျိုးရဲ့ဝိညာဉ်ဖြစ်လာခဲ့ပါတယ်။သူဘွားရဲ့ဆယ်နှစ်တာကာလလုံးမှာဆိုးရတဲ့အိမ်မက်ဆိုးတွေရဲ့နှိမ့်ဆက်ညစ်ပတ်မှုကိုခံခဲ့ရပါတယ်။အဲ့ဒီချိန်ကစပြီးတော့နှစ်ဖျားအလုံးကိုလက်စားချင်မဲ့အိုလံပက်ခရီးစဉ်ကိုစတင်ခဲ့ပါတော့တယ်။အဲ့ဒီလိုလက်စားချင်မဲ့ခရီးစဉ်မှာခရစ်စတိုတယောက်ပထမဆုံးရင်ဆိုင်ကြုံတွေ့ရမယ့်သူကတော့ The Fury တွေပဲဖြစ်ပါတယ်။The Fury တွေကပထမဆုံးဖြစ်တဲ့ God of War Ascension မှာ Kratos ရဲ့အဓိကယဉ်သူဖြစ်ပြီးတော့ Kratos က Ares ကိုတစ္ဆာဖောက်ခဲ့တဲ့အတွက်တစ္ဆာဖောက်မှုကိုအပြစ်ပေးဖို့အတွက် Ares က Fury တွေကိုခိုင်းစေခဲ့ပါတယ်။ Fury တွေကတစ္ဆာဖောက်တဲ့သူတွေကိုလိုက်လေရှာဖွေပြီးတော့အပြစ်ပေးလက်စားချေတဲ့၃ယောက်ပဲဖြစ်ပါတယ်။ Great Danai တဲမှာတော့ Fury တွေကတိုက်တဲ့တွေရဲ့ဖခင် Uranus ကိုတိုက်တဲ့တို့ရဲ့ဘုရင် Cronus ကသူ့ရဲ့လက်အင်ကားကိုဖျက်တောက်ခဲ့ပြီးအဲ့ဒီသူဆက်တွေကမွေးဖွားလာခဲ့တာပါသူတို့နာမည်ကတော့ Alastor, Tisiphon, Mikaia တို့ဖြစ်ပြီးတော့ Fury တွေလို့ခေါ်ဝေါ်ကြပါတယ်သူတို့ရဲ့ခေါင်းမှာစပင်းအစားမွေးတွေပေါက်နေကြပါတယ် Alastor ရဲ့တားဖြစ်သူအော်ဂိုကခရစ်စတိုကို Fury တွေကတချိန်ကသူတို့တွေရဲ့တရားစီရင်မှုနဲ့ပြစ်ဒဏ်တွေကမျှတခဲ့ပါတယ်။ဒါပေမဲ့ Ares ကသူနဲ့ပူပေါင်းပြီးကုညင်းရဲ့တစ္ဆာခံအဖြစ်ထားလိုက်ကလေးကရက်ဆက်မှုတွေလှုပ်လာခဲ့ပါတယ်။ Ogo က Ares အကြံတွေကို Crystal ကိုပြောပြခဲ့ပါတယ်။ Ares က Olympus ရဲ့ဘီရင်ဖြစ်ချင်နေပြီးတော့သူတို့နှစ်ဖျားတွေအချင်းချင်းမတိုက်ခဲ့ရဘူးဆိုတဲ့စီမင်းရှိတဲ့အတွက်Ares ကသူ့အစာနှစ်ဖျားတွေကိုတတ်နိုင်မဲ့စစ်တီတော်ကိုလိုချင်နေရပဲဖြစ်ပါတယ်။ပထမတော့ကအော်ကိုကိုအဲ့ဒီနေရာရနိုင်မဲ့သူတို့မျှော်လင့်ထားပေမဲ့သူလိုချင်တဲ့စစ်တီတော်ဖြစ်တဲ့အရေးချင်းမရှိဘူးအားနဲ့တယ်လို့ထင်တဲ့အတွက်ဖြစ်ခွင့်မရခဲ့ပါဘူး။ဒါပေမဲ့သူ့ရဲ့အမေတွေကျင်းတဲ့စေဖို့အတွက်နှစ်ဖျားတွေအပေါ်ကိုတစ္ဆာထိန်းသိမ်းသူအဖြစ်ထားခဲ့ပါတယ်။အော်ကိုရဲ့ချစ်သူ Oracle Alastia ကိုမတရားသဖြင့်အပြစ်ပေးလိုက်တာကြောင့်နောက်ပိုင်းမှာသူ့ရဲ့အမေတွေကိုစန့်ချခဲ့ပါတယ်။ Kratos ဟာ Ares ရဲ့ဘီရင်ဖြစ်ချင်တဲ့ဆန္ဒကိုဖျက်ဆီးပေးနိုင်တဲ့သူတစ်ယောက်ဖြစ်ကြောင်းပြောခဲ့ပါတယ်။ဂိမ်းထဲမှာတော့ Kratos ဟာ Ares ရဲ့တစ္ဆာခံသူအစီကံပေါ်ကကနေလူမျိုးဖို့အတွက်တစ္ဆာဆောက်ရှောက်သူ Fury သုံးယောက်စလုံးကိုတတ်နိုင်မှရမယ်ဆိုတာကိုသိလိုက်ပါတယ်။ခရစ်စတိုကအမတ်တရားရဲ့မျက်လုံးအပိုလိုရဲ့ရုပ်ထုကိုသွားရှာခဲ့တဲ့အချိန်မှာဖျူရီတွေရဲ့အလေးတက်ခိုက်တာကိုခံခဲ့ရပြီးတော့အချုပ်ထဲမှာဖက်စီနှိမ့်ဆက်တာကိုခံခဲ့ရပါတယ်။ဒါပေမဲ့ဂိမ်းထဲကအတိုင်းခရစ်စတိုဟာအချုပ်ထဲကနေလူမျိုးဖို့အတွက်တိုက်ခိုက်ခဲ့ပြီးတော့ဖျူရီ၃ယောက်စလုံးကိုခရစ်စတိုကတတ်နိုင်ခဲ့ပါတယ်။အလက်စတိုကမသေးခင်မှာ
သူတို့သိပေမဲ့လည်းတစ္ဆာခံမှုကပြတ်သွားမည်မဟုတ်ကြောင်းပြောခဲ့ပါတယ်။ဘာလို့လဲဆိုတော့ဖျူရီတွေကအော်ဂိုရဲ့ခန္ဓာကိုယ်ထဲကိုခရစ်တိုရဲ့တစ္ဆာခံမှုကိုထည့်သွားကြောင်းအော်ဂိုကပြောလိုက်ပါတယ်။အော်ဂိုကခရစ်တိုလိုမျှဖို့အတွက်သူ့ကိုတပ်ပြစ်မှရမယ်လို့ပြောခဲ့ပါတယ်။ခရစ်တိုကညှင်းဆက်ခဲ့ပြီးတော့အပြစ်မရှိတဲ့သွေးတွေကိုထပ်မံပြီးတော့မဆက်တေရော့ကြောင့်ပြောခဲ့ပေမဲ့အော်ဂိုကအေရစ်စီကနေနှစ်ယောက်စလုံးလွတ်မြောက်ပြီးတော့ဂွန်ပြူတဲ့အနေနဲ့တေဂျင်တရားကိုပေးဆောင်ရတောင်းဆိုခဲ့ပြီးတော့ဒါနဲ့ထိုးကသူ့ရဲ့အသက်ကိုပေးဆက်ခဲ့ပါတယ်။အဲ့ဒါနဲ့ခရစ်တိုလည်းဖျူရီနဲ့အေရစ်ရဲ့တစ္ဆာနှောင်ကြိုးကနေလွတ်မြောက်လာခဲ့ပါတော့တယ်။အဲ့ဒီအချိန်ကစပြီးတော့အိုလံပက်တွေရဲ့ဘယင်ဖြစ်ဖို့ဆုံးဖြတ်လိုက်ပြီးတော့သူတို့စီမှာအလုပ်ကျွေးပြုခဲ့ပါတယ်။သူဖြစ်ချင်တဲ့လက်စားချိန်မှုကိုရနိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့ပေါ့။ဖျူရီတွေရဲ့အကြောင်းကိုပြောရရင်တော့သူတို့တွေကအိုလံပီယံနဲ့ဖျားတွေနဲ့တိုက်တဲ့နဲ့ဖျားတွေကဲ့သို့မတည်နိုင်တဲ့သူတွေလည်းဖြစ်ကြပါတယ်။ဖျူရီဆိုတဲ့သုံးယောက်ထဲကမီဂိုရီယာဆိုသူဟာပင့်ကူကဲ့သို့ခန္ဓာကိုယ်ရှိပြီးတော့ပင့်ကူလိုမျိုးနယ်ရတွေကိုကတ်တွယ်နိုင်ကသူတို့သုံးယောက်ထဲမှာလည်းအလင်းမြန်ဆုံးဖြစ်ပါတယ်။သူတို့တွေရဲ့တာဝန်ကတော့အပြစ်ရှိတဲ့သူတွေတစ္ဆာမရှိတဲ့သူတွေကိုဖမ်းဆီးပြီးတော့နှိပ်စက်အပြစ်ဒဏ်ပေးတဲ့သူတွေပဲဖြစ်ပါတယ်။ဖျူရီတွေကသူတို့ရဲ့မော်ပညာကိုအသုံးပြုပြီးတော့တခြားသူတို့ရဲ့ပုံစံကိုလည်းပြောင်းလဲနိုင်ပါတယ်။အလက်စတိုကအေယာမပင်လဲဘလူးကောင်ကြီးကာရကန်ကဲ့သို့ပြောင်းလဲနိုင်ပါတယ်။ပြီးတော့လေသူတို့ကသူတို့ရဲ့ခန္ဓာကိုယ်တစ်ခုကိုလှိဖြက်တာဖြစ်ဖြစ်ဒဏ်ရာရတာပဲဖြစ်ဖြစ်တည်ဆိုင်နိုင်တဲ့ဒဏ်ရာတွေဖြစ်ခဲ့ရင်အမြန်ပြောက်ကင်းနိုင်တဲ့အစွမ်းလည်းရှိပါတယ်။မီဂရီရာကရန်သူတွေကိုတိုက်ခိုက်ဖို့အတွက်သူမရဲ့ချွေးပေါက်တွေကနေပြီးတော့ကပ်ပါးကောင်များကိုလည်းထုတ်လွှတ်နိုင်ပါတယ်။အဲ့ဒီကပ်ပါးကောင်တွေကမြေသည့်တတဝါကိုမဆိုးကြောက်ရွံ့ဖွယ်ကောင်းတဲ့ဘလူးတွေအဖြစ်သို့ပြောင်းလဲနိုင်ပါတယ်။ပြောလေဒီညီမသုံးယောက်ကခရီတိုရှာနေရဲ့အမှတ်တရမျက်လုံးနဲ့တခြားသူများရဲ့စိတ်ကူးစိတ်သည်များကိုပုံပေါ်ဖန်တီးနိုင်စွမ်းရှိပါတယ်။ဖျူရီတွေကိုကကြမညီအမလို့ပြောလို့ရပါတယ်။အလက်စတိုကဖျူရီတွေညီမသုံးယောက်ရဲ့ခေါင်းဆောင်ဖြစ်ပါတယ်။ဖျူရီတွေနဲ့ပုံမှန်သက်တဲ့ဒူရာတွေကဂွန်ဂိုနတ်သမီးသုံးယောက်ဖြစ်တဲ့မေဒူဆာ၊ယူရီတီ၊စတီနိုတို့ပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့ဒုတိယပိုင်းလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်ပါရစေရှင်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့ကျောင်းရလေးတွေကိုတင်ဆက်ဖော်ပြပေးသွားအောင်ပါမလို့ညီမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပြီးတော့ဒီနောက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်။ပရိသတ်ကြီးတို့တည်တည်နဲ့ကျောင်းရလေးတွေရှင်ရင်လည်း comment မှာ message လေးတွေရေးထားပေးခဲ့ပါနော်။ဒီဗီဒီယိုလေးကိုဆုံးထိနားဆင်ပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။